Hi baby family midasu ri alo pai mingla ba khamya chano ye big boss reaction channel ni chu su lai ba de khamya di mu na khin pai ma bo no chano tadin ma tin sa khe nai bu bo no aku chano pyan lai bi lo bo no di ni le ma tadin asou de bu ko pyan lai bi lo tin sa bi ba ma no okay chano ye channel ne patat bi lo di ti di tadin reaction tadin ni bo no chano tin sa mae chein le ko chano chin ya chin ma no a la bu lo phit ma le so lo myama san naw chein ma na 9 na yi ma de bu bo no pi lo ည 9 နာရီ မှာ တပုတ် မြဲမ်း ပေါ့ နော် ပုံမှန် လေး တင် တော့ မှာ ဖြစ် ပါရယ် နော် အဲ့တော့ ဂျာ ထဲ မှာ ပေါ့ နော် တရင် ညီ အများ ရဲ့ ဆွေ နော် ကျွန်တော် နေ့ လေး မှာ နေ့ လေး 12 ခွဲ ပေါ့ နော် မြမ ဆန်တော် ကြီး နေ့ လေး 12 ခွဲ မှာ တပုတ် ကျွန်တော် တင် တဲ့ ဂျူစာ ပြီး သွား မယ် ပေါ့ နော် အဲ့တော့ မနက် 9 နာရီ မှာ တပုတ် ရှိမယ် ည 9 နာရီ မှာ တပုတ် ရှိမယ် တခါ တည်းရယ် ပေါ့ နော် နေ့ လေး မှာ လည်း တပုတ် ရှိမယ် ပေါ့ နော် နေ့ လေး 12 နာရီ ခွဲ မှာ ကျွန်တော် လည်း ဒီ channel မှာ ဂျူစာ ပြီး မှာ ပေါ့ နော် တရင် တစ် တယ် ပေါ့ နော် တစ် တယ် ကို ဂျူစာ ပြီး တော့ တစ် ဆက် ပေး ပါမယ် နော် အခု ချိန် ကြီး လဲ ကျွန်တော် ကို happy ကြရတဲ့ဒီ channel ထဲမှာရှိတဲ့သူ yacht style က2 way Jesus တင်ပါလေလို့ကျွန်တော်ပြောချင်ပါတယ်เนาะစစ်တက်ကြီးမရှိတော့ဘူးဆိုရင်ဘာဖြစ်သွားမလဲဆိုရင်ဘောမဘတ်တော့မှာမြေနဲ့မင်းကိုမေးတယ်ပေါ့เนาะပြီးရင်သူတို့ဖြီတယ်ပြီးရင် pocket ရတယ်ရှောက်ပြောကြတယ်ပေါ့เนาะအဲ့တော့ဒီနေ့မှာစစ်တက်မရှိဘာဖြစ်သွားမလဲဆိုတာကိုဗိုလ်ချုပ်ထွန်းမြတ်နိုင်ကနိုင်ငံတကယ်ပေါ့เนาะဗိုလ်ချုပ်တယောက်ရဲ့အမြင် CA Priya ကြော်ရတဲ့ခေါင်းဆောင်တယောက်ရဲ့အမြင်နဲ့သူဘယ်လိုပြောထားလဲဆိုတော့ကျွန်တော်တို့တစ်ချက်သွားပြီးမှနောက်ကြည့်လောက်เนาะမြန်မာစစ်တက်ပြိုတော့ရင်နိုင်ငံတစစီပြူကွဲတော့မလားဆိုတော့အတွေးဖော်ကိုတစ်ဖက်ကပြန်ပြီးလှည့်ပြီးမှပေါ့ဒီဖက်ကမြင်တဲ့အမြင်ကိုသူ့ရဲ့ perception ဆိုတာကသူဘလို့မြင်လဲဆိုတာကသူဘလို့ဘင်နာကနေကြည့်တယ်လဲဆိုတာပေါ်မှာမူတည်တာပေါ့ကျွန်တော်တို့အဲ့ဒီမြင်ကွင်းကိုဒီဖက်ကနေလှမ်းပြီးပြန်ကြည့်ရင်ဒီစစ်တပ်ပြူတော့ရင်နိုင်ငံတစစီပြူကွဲမှာလားဆိုတာထက်ဒီစစ်တပ်ရှိနေရင်အခုဘာဖြစ်နေတယ်လဲဆိုတော့လက်ရှိအခြေအနေကိုအရင်မြင်အောင်ကျွန်တော်ကမိမောင်းထိုးပြခြင်းတယ်ဒီစစ်တပ်ရှိနေရင်အခုဘာဖြစ်နေတယ်လဲပြိုရင်ဘာဖြစ်နိုင်တယ်လဲဆိုတာအဲဒီဟာရှိနေတဲ့အတွက်အခုဘာဖြစ်နေတယ်လဲလက်တွေ့ကြနော်ဒါတိုင်းရင်းသားတွေလည်းမအေးချမ်းဘူးဗမာတွေလည်းအေးချမ်းလားဆိုတော့ဗမာလည်းပြည်တွင်းစစ်တိုက်နေရတာပဲဆိုတော့ဒီဟာရှိနေခြင်းရဲ့ဒါလက်ငင်းအကျိုးကျေးဇူးကဒီဟာဖြစ်နေတယ်နောက်ပြည်ထောင်စုဆိုတဲ့အိစဘောလေနော်ပြည်ထောင်စုတချို့ကတော့မြန်မာနိုင်ငံဆိုပဲအဲဒီလိုမျိုးပြောလိုက်တယ်မြန်မာနိုင်ငံဆိုပြီးပြောလိုက်ပြီဆိုရင်တော့ဒါတပြေထောင်မြန်မာနိုင်ငံလို့ပြောတာနဲ့တူတယ်ပြေထောင်စုလို့ပြောလိုက်ရင်တော့ပိုပြီးမှနားလည်ရလွယ်တယ်ဒါရှိတရားနဲ့လည်းဒါဟိုဖြစ်တယ် visualize ဖြစ်အောင်အတွက်ကျွန်တော်မြန်မာပြေထောင်စုလို့ပြောတာဖြစ်တယ်ဆိုတော့ဒီပြေထောင်စုကိုဒါအမြင်ခံတက်တက်ထားပြီးမှတည်တက်နေတာဖြစ်တယ်ဒီပြေထောင်စုကဒီပြေထောင်စုကဆိုတော့ तू ကပြေထောင်စုလို့ပြောပြီးမှဒီသူရဲ့စစ်တပ်ကလည်းပြည်ထောင်စုစစ်တပ်ရဲ့လုံရက်ကိုမလုပ်ဘဲနဲ့ဒီအမျိုးသားအစွန်ရောက်ဒီလက်နက်နိုင်ငံပေါ့ဗျာဒီအရင်တုန်းကဗမာပဒေသရစ်တွေခေတ်ကလက်နက်နိုင်ငံတည်ထောင်တယ်လို့မျိုးပြည်ထောင်စုအမတော်တစ်ခုရဲ့ကြံအင်လက္ခဏာတို့အခြေခံဒီ ideology တွေကိုမလုပ်ဘဲနဲ့ပဒေသရစ်ဆန်တဲ့လူမျိုးစုအတွေးခေါ်ကိုအခြေခံပြီးလုပ်လာတဲ့စစ်တပ်ဆိုတော့ဒီလက်ရှိရှိနေတဲ့ပြည်ထောင်စုတစ်ခုကိုကာကွယ်ဖို့ဒီလုံလောက်တဲ့အတွေးခေါ်လည်းမရှိဘူးဖွဲ့စည်းပုံကလည်းသူရဲ့ဟိုဟာ ideology ကိုပြောမလားအဲ့ဒီကတဆင့် doctrine ကိုပြောမလားအဲ့ဒီ ideology တို့ doctrine တို့အခြေခံပြီးမှဖြစ်လာတဲ့သူရဲ့ဟိုဟာ performance တွေပေါ့နော် action တွေကဒါလိုအပ်ချက်တွေနဲ့လွဲချော်နေတယ်ဆိုတော့ဒီပြောမယ်ဆိုရင်ဗျာဒီပြည်ထောင်စုဆိုတာလည်းပဲအဲကျွန်တော်တို့ကလိုရာဆွဲပြောရကြရင်တော့ဗမာပြည်နယ်ခေတ်ကပဲဒီ empire တွေကစုစည်းခဲ့တယ်လို့မျိုးပေါ့ဒါပေမဲ့အဲ့ဒီခေတ်တုန်းကဒီလက်နက်နိုင်ငံတည်ထောင်တဲ့အချိန်မှာဘရင်တပတ်ဘုံလက်ယုံအားကောင်းတဲ့အချိန်မှာတိုက်တယ်တိုက်ပြီးမှကောင်းတဲ့ဟာတွေကိုယူလာခဲ့တယ်ပြီးရင်သူတည်ရင်ဒီဟာမရှိတော့ဘူးဟုတ်ကဒီလက်ရှိကျွန်တော်တို့ရှိနေ modern Burma ဆိုတာကတော့ဒါ colonial legacy ပဲဒါကအရှိတရားပဲကျွန်တော်တို့ဒီဟာကိုရတဲ့အချိန်မှာအကုန်လုံးပါဝင်ပြီးမှပြည်ထောင်စုစစ်တပ်ကိုလည်းပြည်ထောင်စုကိုကာကွယ်ဖို့လိုအပ်တဲ့အခြေခံဒီ ideology တွေရော doctrine တွေနောက်ပြီးဖွဲ့စည်းပုံတွေဥဆောင်မှုပုံစံတွေဒါတွေကိုအချိုးကျအောင်လုပ်ပြီးမှပြည်ထောင်စုစစ်မှန်တဲ့ဟာဖြစ်လာမှာအခုကဒီအစ်စစ်တပ်ကပြည်ထောင်စုဆိုတာကိုအမြင်ခံအရပဲပြောပြီးမှသူလှုပ်တာကလူမျိုးစုစစ်တပ်လိုမျိုးဖက်စစ်စစ်တပ်ဖြစ်တော့တယ်ဆိုတော့တခြားလူမျိုးစုတွေကလည်းမလွတ်လပ်ဘူးနောက်ဆုံးအဲ့ဒီသူရဲ့အတွေးခေါ်အရင်အစင်မြင့်လာတာပေါ့ပြောမယ်ဆိုရင်ကျွန်တော်တို့တရေကားတွေကိုကြည့်ရင်အဲ့ဒီတရေကားတွေးတွေတောက်လူတွေတက်ပြီးမှပို့ပြီးအားကောင်းလာတဲ့အချိန်မှာကိုယ်အိမ်သားဟုတ်ကိုစားဖို့လိုက်ယူလေနော်ဆိုတော့အဲခင်ဗျားတို့လည်းအဲ့ဒီဒရဂူလာတွေရဲ့ဒဏ်ကိုကြောက်ပြီးမှအိမ်တွေပြာကျကုန်ပြီပေါ့ဆိုတော့ဒီဟာကိုကျွန်တော်တို့ကပြောင်းလဲဖို့လိုတယ်
တော့ဒါကြောင့်ဒီစစ်တပ်ရှိရင်စစ်တပ်ပြိုရင်ပြည်ထောင်စုပြိုမလားဆိုတာကတော့လက်ရှိအခြေအနေကိုပဲအရင်မြင်အောင်ကြည့်ရင်တော့ဘာလုပ်သင့်တယ်ကိုလူတိုင်းစဉ်းစားတတ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ရှိမယ်ဒီမှာစစ်တပ်ကချမစားသေးဘူးပေါ့သူရဲ့စိတ်ပိုင်းဆိုင်ရာကမြင့်တယ်ဒါပေမဲ့နီးပညာနဲ့အဲလက်နက်ခဲယမ်းတွေကြတော့ဒီခေတ်ကသူအများကြီးမြင့်ပါတယ်သူရဲ့လေတက်ကိုပြောမလားရေတက်ကိုပြောမလားဘန်ဒါငွေကိုပြောမလားလူအင်အားကိုလူအရင်မြစ်ကိုပြောမလားလက်နက်ခဲယမ်းအကုန်လုံးပဲကျွန်တော်တို့ဒီတိုက်ပွဲကြီးတွေမဖြစ်ခင်မြန်မာစစ်တပ်မှာဒီလောက်ထိများပြားတဲ့လက်နက်ခဲယမ်းတွေရှိနေမယ်လို့မထင်ထားခဲ့ဘူး။ဒါပေမဲ့တကယ်ကြည့်တဲ့အချိန်မှာတကယ်များတာပဲ။အဲသူဟာတကယ်အများကြီးထုတ်လုပ်ထားတာပဲ။အဲပြီးတော့နှီးပညာရလည်းဒီအရင်ခေတ်ထက်အများကြီးတာပါတယ်။ဆိုတော့အကုန်လုံးကိုခိုင်းနိုင်လို့တော့မရဘူး။ဥမာစစ်တပ်ရဲ့ခေါင်းဆောင်မှုပြီးမှသူရဲ့စိတ်ပိုင်းဆိုင်ရာစီကံကျင့်ဝတ်အဲ့ဒါတွေကအဲ့ဒီဖက်မှမြင့်တယ်ဒီခေတ်ဒီဖက်ခေတ်မှာဆိုတော့စစ်တပ်ကတူကဆင်းလာတဲ့အရာရှိတွေရဲ့ဟိုအယက်သားဆန်တဲ့လောဘတွေပေါ့ဥမာစစ်သားတယောက်မှာရှိတင်တဲ့နိုင်ငံနဲ့လူမျိုးပေါ်မှာရှိတင်တဲ့အမြင်တွေပြီးမှစစ်သည်တယောက်ရဲ့ဒီခံယူချက်နဲ့လှုပ်ဆောင်ချက်တွေအဲ့ဒါတွေကြတော့ဒီစစ်တပ်ကတူကဆင်းလာရင်ဒီကောင်ဟာတကယ်စစ်သားကြီးဖြစ်ပြီလားလို့ကြည့်လိုက်တော့သူသုံးပွင့်ဖြစ်ရင်ဗာစီပွားရေးလှုပ်တော့မယ်ဆိုတဲ့ဟုတ်တယ်ပောက်ကြရတယ်ကျွန်တော်တို့ကြားရတယ်ဒါကတော့တကယ်ဟိုအနုလက္ခဏာဖက်တည်မြင်ရတာပေါ့ဒါကြောင့်ဒီစစ်မြေပြင်မှာလည်းပဲချမ်းမြောက်တို့မှာဆိုရင်ဒီပတ်ဆံတွေပို့ပေါ်တာပေါ့ရခိုင်တို့ချင်းတို့နဲ့ဆိုင်ဒီဖက်တွေကလူတွေကပိုင်ဆိုင်မှုတွေကိုရွှေ့ပြောင်းနေရတာနဲ့သူရဲ့မိသားစုဆိုင်ရာနောက်ဆန်တင်းတဲ့ကိစ္စတွေနဲ့အဲ့ဒါတွေတော့အများကြီးတွေ့ရတယ်အဲဒါကြောင့်ဟိုတနေရာနဲ့တနေရာမတူဘူးရခိုင်ဖက်မှာဆိုရင်တော့ဒါသူကရေတက်ရဲ့ပစ်ကူကိုရတယ်အဲ့ဒီဆိုတော့ဒါသူကတကယ်ဟိုကြားကုတ်ကြားခဲအဲတိုက်ပြီးမှလူပါအသေးခံတော့တဲ့အဲတတ်မှုတွေတော့ကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့ကတော့အဲ့ဒီတတ်မှုတွေကိုရန်သူဆိုပေမဲ့ဒါကျွန်တော်တို့စိတ်ထဲမှာတော့ဒါဒီကောင်တကယ်စစ်သားပဲသူနဲ့တိုက်ရတာတော့မဆိုးဘူးကွာဆိုတော့ခံစားချက်တော့ရှိကြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်နောက်ဆိုတော့သူရှုံသွားမှာပါအခုကတော့သူ့ရဲ့လူဘလောက်ပဲနှိပညာမြင့်လို့3နောက်ပိုင်းဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးမှခေါ်လာတဲ့အဲစစ်သားအစ်စ်တွေကတော့အများကြီးထိုးသွင်းလာတယ်ဒီလူတွေပဲခုနောက်ပိုင်းတိုက်ပွဲတွေမှာအကြရှုံးအများကြီးပဲနေရာတိုင်းမှာသူတို့ပဲအလဲလဲကွဲကွဲကြရှုံးနေတာကဲဒါတော့ဘုဇုတ်ထွန်းမြတ်နိုင်ရဲ့အင်တာဗျူးတွေကနေကျွန်တော်လိုချင်တဲ့အပိုင်းအတူလေးကိုဖျက်ပေးထားဖြစ်ပါရနော်အဲ့တော့အရှိကိုကြည့်ချင်တယ်ဆိုရင် AIRI Barbies မှာသွားပြီးတော့ကြည့်လို့ရမှာခင်ဗျာကျော်မျိုးမီးရဲ့ခေါက်ကြောင်ပေါ့နော်မနေ့ကတော့ကျွန်တော်သူ့ရဲ့ပပိုင်းဒီမင်းအောင်လိုင်းခေါက်ကြောင်တဲ့တင်တင်ခဲ့ပြီပေါ့နော်အခုမှသူခေါက်ကြောင်ပြီးတော့ပေါ့နော်ဒီကိုကန့်တွေကိုဘလို့ပြန်ချမယ်ဆိုပြောနေတာချက်တာတော့ကြည့်အောင်နော်အတက်ကဒရင်ရတဲ့ကလေးနဲ့ပြစ်တယ်ဩကျွန်တော်စဉ်းစားကြည့်ရတက်ကလည်းဟိုလေးနဲ့ပြစ်တယ်ပြောတယ်လေးရဲနဲ့တစည်းပဲတစည်းတည်းပဲတော့ပြစ်တယ်တော်တော်လေးလေးစီကုံမှဆိုးတယ်ထင်ပါတယ်လေးစီပဲကုံမှဆိုးတာလားဒါမှမဟုတ်ပဲဟို TNL တွေမျိုးပြုတ်တော့မှပဲမလို့ကျွန်တော်လာတာမသိဘူးလေးတစည်းတည်းတော့ပြန်တယ်ပြန်ပြီးပြစ်တယ်နှလုံးပြစ်တယ်ပြစ်ပြီးတော့ပြီးသွားအဲ့တိုက်ပွဲအဲ့ဒါပြီးသွားတာပဲဟိုအဲ့တော့ไอ้มันตรงนี้ก็ไอ้หลูเลนเนี่ยตัดไปไล่หลูตัดมาတော့เปลี่ยนยะตัวละဆိုတော့เปลี่ยนแล้วไม่อยากโอเคเนาะมันเนี่ยเลนเนี่ยปิดอารมณ์แล้วตะเรงมาตุ่ยไปตาขึ้นมาเนาะละเพชรใส่หมดตัวปิดเลยมาปีดูเตียกว่าถีไข่ตัวเลยเนาะละมาปัตตีเนี่ยตุ่ยอ่ะเนาะเออไอ้เราตัวไม่เจนน่ะเป็นเลนเองซิงบ้องมาซาเนี่ยปิดขัดพอตัวนู้ซอเนี่ยนะเนาะสิตุ้ยจ่าเนาะไอ้หลูเนี่ยตะคาจ่ายีတော့ยีอ่ะเออบ่าวยีเวบิบลูปิดนี่มันเนาะไม่ดีวะเนาะสรุปฉันน้าเลยไม่เลยบ่าวดีๆปิดได้เกษาดิဟိုတပ်မတော်လေကလေချောင်းကနေလေနဲ့ပြစ်နေတဲ့ဟာတွေကရီမန်းချက်ကပါလေရီယိုချက်ကပါလေဟိုမြို့ပြင်ရချင်တာလားဒါမှမဟုတ်အဲ့ဒီမြို့မှာရှိတဲ့ TNL ရှိတဲ့သဘုံတွေကိုရှိတဲ့သဘုံတွေစုစုစုဖြစ်နေလို့အင်အားနဲ့အောင်ပြုံးလိအောင်လို့ပြစ်နေတာလားဒါပဲလားဒါတော့ပဲလားဒါတော့ပဲဆိုရင်လေတစ်ခေါက်ပြန်ရတာပင်မန်းတော့ဗျာခင်ဗျားတို့လင်းစီကုံနေတစ်ခါလေပြတ်တဲ့ဟိုဟာချက်လက်တွေ information တော့ပြတဲ့လေအတွက်ပြင်ဆင်စိတ်တွေများမယ်အများကြီးပဲဗျာဘာလို့အဲ့လိုသွားနေလဲမြို့တစ်ခုလုံးပြန်သိမ်းဖို့အတွက်ဆိုရင်တော့လင်းအုပ်တဲ့တအုပ်တမကြီးပြန်ချပါလားအဲ့လိုလည်းမဟုတ်ဆိုတော့ကျွန်တော်တို့စဉ်းစားရတော့တနေ့တော့ခက်တယ်ပေါ့ဆိုတော့တို့တက်မလို့ဘယ်မှာတော့ကြောင်ပြရရှိမလို့ဒါသဘုံနေစုစုဖြစ်နေတော့အင်အားပြုံးလိအောင်ဖြစ်တာပြီးတော့တို့ရဲ့နောက်ခံထောက်ဖို့လည်းကြောင်ဖြတ်တောက်တာဒီလိုတော့တို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်အဲ့ဒါလည်းလက်မခံချင်ဘူး TNL တွေပြောသလိုဟိုဟာလည်းဒီရက်သားတွေပြည်သူတွေပြစ်တယ်ဆိုတာလည်းကျွန်တော်လက်မခံနိုင်ဘူးဘာလို့ဆိုတော့ဒါလည်းမှားနေတယ်ဘာလို့ဆိုတော့တို့ကရက်သားတွေနေအိမ်တွေကိုဒီကောင်ကဝင်နေတာအဲ့ကဲနော်အဲ့လိုပြောင်းပြောင်းစားလို့ရတယ်နော်ရက်သားတွေလိုမျိုးသူကကိုယ်ပိုင်ရက်သားတွေလိုမျိုးတို့ကိုတို့နေတော့တာပြီးရင်မှဆိုတော့ထုတာရလာတခုကိုကျွန်တော်ကမျောနေတယ်။လေရင်ကပြန်သွားပြီးတော့ထုချလိုက်တယ်။အဲ့ဒီမျိုးတခုလုံးမှာ TNN တကောင်းမှမကြံတော့ပဲတက်ကသွားပြီးတော့မျိုးပြန်ထိန်းနိုင်ခဲ့ပြီဆိုရင်တော့အဲ့ဟာအောင်ပွဲယူတယ်လို့ခေါ်တယ်။အ
အဲ့လိုဘယ်နဲ့တွားပြီးဒီလိုပဲပြစ်နေတာဆိုရင်တော့ကလေးကစားသလိုစုပ်နေရဆိုရင်တော့အဲ့ဒါစစ်တိုက်တာလည်းမတူတော့သူတို့လီနဲ့တွားပြစ်လို့အဲ့လိုမျိုးတော်လိုင်းတစ်ခွဲတွေအဲ့လိုအစုလိုက်အပြုံလိုက်အများကြီးကြာဆုံးသွားတယ်ဆိုတော့ကြာဘူးကြာတာနော်တခါမှကြာဘူးနော်သူတို့ပြစ်လိုက်ပြီးသူတွေကြားထဲမှာပြစ်လို့ပြီးသူတွေယာနဲ့ချီပြီးအဲ့လိုမျိုးပေါ့တေသွားတာဘာညာပဲတတိယမဲ့ကြာဘူးနော်ပြီးသူတွေပဲမင်းတို့ပြစ်နေတာတော်လိုင်းတစ်ခွဲတွေဘယ်သူမှမပြစ်နိုင်ဘူးနော်မင်းတို့လင်းကကလေးကစားသလိုလေဟိုစေးလေ့ကျင့်နေသလိုမျိုးစမ်းတတ်နေသလိုမျိုးလုပ်တာတော့ကျွန်တော်တို့ကဒါကြီးကိုတော့ကျွန်တော်တို့ဘလို့မှအောင်ပွဲလို့မပြောချင်ဘူးလေရင်တော့ပြစ်တယ်ဘာဖြစ်လဲဘာမှမထူချောင်းဒီတိုင်းပဲအဲ့လိုပုံစံဖြစ်သွားတော့တွေ့ရတယ်ဘောနော်ဆိုတော့ကျွန်တော်တို့အားမရပါဘူးတမတော်အနေနဲ့တကယ်ပြန်ပြီးပြစ်မယ်ဆိုရင်ဒီနေရာမှာဒီဒေသဒီမျိုးကိုပြန်သိမ်းမယ်လောက်ကင်ကိုပြန်သိမ်းမယ်ဆိုရင်လောက်ကင်ကိုသွားရအောင်သွားလေရင်တတုံးတမိုင်းပြန်လိုက်ခဲ့လေရင်ကျွန်တော်ခဏခဏပြောတယ်လောက်ကင်မျိုးကိုပြန်သိမ်းချင်လားမလိုဘူးခင်ဗျ MI ဟို MI MI 70ဒီတော့ရဟရင်ဒီရဟရင်5ဆင်းလောက်နဲ့အပေါ်ကတိုက်လိုက်ရင်3ဆင်းလောက်နဲ့ခင်ဗျကာချုပ်ကြီးကာချုပ်ကြီးရှင်ကျန်တဲ့ဒီဟိုတော့လေတေဘူးဆောင်ရင်တော့လေနှစ်စီးလောက်နဲ့စုပေါင်း10စီးလောက်တော့အုပ်ကြီးပြန်သွားလိုက်ခင်ဗျာကောင်းလောက်ကင်မျိုးကောင်းကင်မှာအဲ့လိုပြန်ကြည့်လိုက်ပါလားခင်ဗျာအဲ့ MND ဒီဘယ်နေရာနေရာမှမသိဘူးပြေးစရာမြေမရှိဘူးပြန်ပါဘယ်နေရာ drain လို့နေရာလို့ပြောမှာအကုန်လုံးခင်ဗျာအကုန်လုံးတနတ်ချာကြီးပြီးမှာအကုန်ကမှုရှုလို့ရတယ်ပြီးပါအဲ့ကောင်းကင်မှာပြန်နေလိုက်ပြီးလို့ရှိရင်အပေါ်ကနေပြီးတော့တိုက်လိုက်ရင်အပေါ်နေပတ်ပြီးပြန်ဝဲပြန်နေတော့ရှော့ပြန်ဝဲပြောကင်ပြောကြည့်နေဘယ်ကောင်လှုပ်ရှားလို့လဲပြစ်အဲ့လိုပြစ်ပြန်ပြီးအမရဟရင်နေအောက်ကိုချရဟရင်နေလူကြီးအောက်ချချပြီးနေအပေါ်အကုန်ရှင်းဘာဖြစ်လဲတော့ပြီးရင်လောက်ကိုင်းပြီးတော့ဒီဘက်ကချင်းဆွေဟောဒီဘက်ကွန်လုံးထိုးဆင်းလာပါလားဘာလို့မရမလဲဒါကျွန်တော်ဖြူးဖြူးလေးပြောတာနော်ဖြူးဖြူးလေးပဲအဲ့လိုလုပ်လို့မရဘူးလို့ဘဲဥပဒေကပြဋ္ဌာန်းထားလို့လုပ်လို့ရတာပဲဒါပေမဲ့မလုပ်ဘူးတက်ကကျွန်တော်မလုပ်ဘူးတက်မှာပါလေ10စီးမှရှိလို့လားအများကြီးလေနေခင်ဗျာလေတက်မှာလေနေအများကြီးဒါကလူပြန်သန်းမှုလူ10ယောက်မပြည့်လို့လားကျွန်တော်စဉ်းစားလို့မရတာဘာဒီမှန်းလည်းမသိဘူးတက်ကအဲ့ဒါအဲ့လိုလာရှိုးလဲပြန်ယူချင်းအဲ့လိုယူလို့ရတာပဲဘာမှမလုပ်လာရှိုးမျိုးကောင်းငယ်ရမှာခင်ဗျာလေလေနေ10စီးလောက်အိုးနဲ့ပြန်ချသွားပြီးတော့အပေါ်ကနေပြီးတော့ရဟရင်ကတလော3ဆင်းလောက်4ဆင်းလောက်ကတော်တော်ပတ်ပြီးပြန်နေပေါ်နေ drone တွေလည်းပြန်နေခင်ဗျာအပြီး drone တွေကလွှတ်ချလိုက် drone တွေလည်းပတ်ပြန်နေခင်ဗျာအဲ့ဒီ large မျိုးမှရှိရဲ MNDA တွေသူပြက်နေမှာဘယ်နာပြည်ကဲနော်သူကဆို MNDA တွေပြောတာစဉ်းစားကြည့် large မျိုးအဲ့လိုမျိုးပြစ်ပါမိတယ်ဘယ်သူတွေခါရမလဲအဲ့မှာရှိတဲ့ပြည်သူတွေခါရမှာသိကြရတယ်နော်အဲ့တော့ဒါနဲ့ပြည်သူတွေကိုကြမ်းဖက်ဖို့ပြောနေတယ်အတူတူပဲနော်ဒါတွေကဒီလိုပြန်မပြောဖြစ်သွားအောင်ခင်ဗျာလှုပ်လို့ရပါလေမလှုပ်တာကျွန်တော်စဉ်းစားလို့ကိုမရတာမလှုပ်တာအဲ့တော့ကျွန်တော်ခဏပြောကျွန်တော်သားကဲကျွန်တော်သားထားမတော်ဗျာအဲ့ဒီတက်တကလေးနေစစ်ချောင်းတွေကိုလို့အမိန်ပေးပိုင်ခွင့်ရှိတယ်ခေါင်းဆောင်ပြောဖြစ်ခဲ့မယ်ဆိုရင်ကျွန်တော်လုံးမှာကျွန်တော်ဆိုလုံးမှာခင်ဗျားအပေါ်ကနံပါတ်1ဒီပိုင်းနားမလဲကျွန်တော်ကိုင်းပလိုက်ပြီအဲ့နံပါတ်1မိန့်ကျွန်တော်နားမလဲကိုင်းပလိုက်ပါဆိုပြီးကျွန်တော်ထောင်ထဲဝင်မယ်တချို့ကျွန်တော်ထောင်ထဲဝင်ပလိုက်ပြီခင်ဗျားလောလောဆယ်တချို့ကျွန်တော်ဘာမှမပြောနဲ့ကျွန်တော်ပြန်ယူပြီးမယ်ကျွန်တော်ပြီးတော့တော်တော်စစ်သေးကြတယ်နော်ထောင်ထဲဝင်မယ်ကိုင်းပလိုက်မှာကျွန်တော်ဆိုပဲခင်ဗျားအကုန်သွားလေးစင်စင်လောက်ပတ်ပြန်ပြီးအပေါ်ကနေပြီးရဟရင်တစ်စင်းမှာလူ10ယောက်ချမယ်ဗျာရဆက်ရဟရင်တစ်စင်းမှာလူ15ယောက်ရောက်20ထည့်မယ်15ယောက်20နဲ့အဲ့ရဟရင်ဘောစင်းဆဲပြီးတော့ပြင်းရှင်းရှင်းမှာအကုန်လုံးအောက်ကလည်းဒီဘက်ကတခြားလမ်းကြောင်းကလည်းတင်ကားလေးတက်ပေါ့ဘာဖြစ်လဲမိုင်းရဲတော့တက်ပြီဘာဖြစ်လဲရတာပဲဟာတန်ရဲတော့တက်ဆန့်ပါလိမ့်တက်လို့ရတာကဲတော့မကင်လိုက်မယ်ဘာညာလောက်တော့နော်ပီတူလူတို့အဲ့တော့ဘာပြောကြော်မင်းမင်းနဲ့ကြော်ဆုလည်းပေါ့နော်တော်လိုင်းကြီးနီးစက်ရတော်လိုင်းတက်ဖွဲ့လည်းမြန်မြန်ကင်ဖို့လိုပါပြီနော်အများကြီးလုံးလို့ရပါတယ်ဗျာအများကြီးလုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါသာပြောတာဗျာသူဘလူးကြီးလေးတော့ကျွန်တော်နားမလဲတကယ် officially operation ဆင်းပလိုက်လေခင်ဗျာအဲ့ကောင်ကြီးအနောက်အောင်ကရင်ပြေးပါဘလူးလို့ရပါပြအပေါ်ဒီကောင်းငယ် drone နေနဲ့ပြန်နေမယ် drone နေပြန်မယ် drone ကနေပြီးတော့ doctor drop phone ကိုချပြနေမယ်ပြီးလင်းရအပေါ်နေပြန်ပြီးတော့ doctor ပြစ်နေမယ်ခမရလဲမြို့ကြီးမှာကပြောင်းတော့ပြတ်သွားအောင်လုပ်လို့ရရမယ်ဒါမဲ့တက်ကအဲ့လိုမျိုးကဲနော်မြို့ကြီးတော်မှာပြတ်သွားအောင်ပြောနေမလုပ်ဘူးဆိုတော့ကျွန်တော်ဘာမှမပြောတာဘူးအဲ့ဒါပဲခုနဒီလင်းတစည်းလောက်သွားပြီးအုပ်ဝင်ပြစ်လိုက်ပြန်လာလိုက်ဘာလုပ်တော့မှလည်းမသိဘူးငှက်ချီးပါသလိုပါသွားပြီးတော့ဟိုရောက်တော့ပြစ်မှတ်ကထိသလားဆိုတော့ထိတော့ထိတယ်ဒါမဲ့လူရင်းရောက်သလားဆိုတော့လူရင်းမရောက်ဘူးကျွန်တော်လူရင်းရောက်တာပါလေကိုယ်နိုင်ငံရဲ့ပိုင်းတဲ့နယ်နိမိတ်ကိုကိုယ်နိုင်ငံရဲ့တပ်မတော်ပြန်ပြီးတော့ပြန်ရယူတာဒါပဲကျွန်တော်လူချင်တာအခုကဘာလို့နေမှမသိဘူးအခုမန်တုံ sorry အေးမန်တုံသွားပြစ်နေတယ်ကျွန်တော်ကြည့်တယ်ကိုယ့်ရက်ကလည်းမန်တုံကိုကိုယ်ခိုင်းလို့ဘာလို့သူပြစ်တာတကယ်လုံးမှာလားတကယ်လုံးမှာဆိုလဲအုံနေချင်းနဲ့ခုနကလောတအုပ်တမိုင်းနေမလုံဘူးဆိုလဲဘာလို့သွားပြစ်နေလဲအလကမောကမောနေအသက်အသက်မဲ့ဟိုဘာလို့နေမှမသိတာဘာလုံးမှကိုမသိတာကျွန်တော်လည်းပြောတော့အဲ့တော့ဆိုတော့အခုတော့ဒါမန်တုံအဲ့လိုပြစ်နေပေါ့ဗျာနောက်ရက်လဲဘယ်ရက်ဘယ်မျိုးဘယ်လိုတော့ပြစ်အောင်လည်းမသိဘူးဒီလိုပဲပြင်းနေတယ်လေမောနေပြစ်လိုက်ပြီးပြန်သွားလိုက်တစည်းလဲပြစ်လိုက်သွားပြန်လိုက်ဒါနဲ့ပဲပြီးနေတာပဲတတိတတိကျွန်တော်လည်းစဉ်းစားလို့မရအဲ့ဒါကိုစစ်တိုက်တာလို့ထင်နေရင်တော့လေအဲ့ဒါစစ်တိုက်တာမဟုတ်တော့ဘူးဗျနော်အဲ့ဒါစစ်တိုက်တာမဟုတ်အဲ့ဒါပြီးတော့နိုင်ငံကိုကာကွယ်နေတာမဟုတ်တော့အဲ့ဒါကျွန်တော်အဲ့လိုမြင်တယ်ဒါဘာလို့နေရလဲဆိုတော့ကျွန်တော်လည်းမသိဘူးခလောက်လည်းကိုယ့်အောင်စဉ်းစားကြည့်ပါနော်ရှင်းရှင်းလေးပြီးသူတွေကိုဒုက္ခပေးနေတာပြီးသူတွေတက်ဖြတ်နေတာလေဒါတော့လုံးလုံးတက်ဖို့ကနေအလုတ်ကိုပြင်းပြပြလုပ်ပြဖို့လိုရတာပေါ့နော်ဒါတော့လိုရတယ်ဘာလို့အခုအပေါ်ပါမှဆိုလဲတောင်ခန်းကအခုအကြည့်တောင်ခန်းအကြောင်းလေးတစ်ချက်တော့ထောက်ချတယ်တောင်ခန်းကဟိုခန်းချနေတဲ့တပ်ဖွဲ့
နည်းနည်းတက်မလို့သားတက်ဖို့ရနေနေလေတော်တော်လေးစားဖို့ကောင်းတယ်ဒီစိတ်တက်ကဒီစိတ်လေးစားဖို့ကောင်းတော့ရက်ပေါင်းများစွာဒီကောင်လေးလားတဲ့ကြည့်တောင်ခန်းကိုတိုက်ဖို့တိုက်တာကုတိမရသေးဘူးတောင်ခန်းကအကြီးကျယ်ကိုကခံချတာသူတို့တောင်ခန်းကခံချရပြောနေမှာနော်ခန်းကနေကျန်ဆရာလေးမြကျော်ပြီးသူချက်ကြည့်မယ်နော်အဲ့ဒီမှာတောင်ခန်းကျသွားတဲ့အကြောင်းသူအမခံပြီးပြောတာရှိတယ်ပေါ့နော်တက်ဆိုင်ရတော့မထုတ်ပြန်သေးဘူးနော်တောင်ခန်းဒီဘက်ပြတ်ထွက်နေဦးလေဒီလိုပြောခုနကဟို V shape ပုံစံမျိုးပြတ်ထွက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရှိတယ်ဆိုတော့ဟိုနောင်ချိုကနေပြီးတော့ဒီဘက်ကိုလာရင်တောင်ခန်းရောက်တယ်ဒီဘက်ထွက်တယ်ပြီးတော့ဒီဘက်ကိုပြန်ဒီဘက်ပြတ်ထောက်တဲ့ပြေးဦးလေပြန်ရောက်တာဆိုတော့ပြိုးတောင်ခန်းကျရင်တောင်ခန်းကိုတစ်ဖက်ပေါ်ကြီးကရသွားပြီဆိုတော့တောင်ခန်းကခုနကဒီအမြောက်တက်တို့ဘီဝါကုန်းတွေတကယ်ပေါ်လေးရှိတာပေါ့အဲ့တော့ဒီနေရာကျသွားရင်ဒီနေရာကျသွားရင်တစ်ဖက်ဖွဲ့စည်းကခုနပြုံးလုံအသာလေးအသာစည်းရပြီဆိုတော့သူကတိသွားပြီဒါကြောင့်မလို့ပြုံးလုံကိုအသာစည်းရဖို့အတွက်တောင်ခန်းကိုအတကုံလုပ်တယ်ပြုံးတောင်ခန်းရရင်ပြုံးလုံရောနောက်ဆုံးတစ်ခုလုံးဖမ်းထိန်ထားနိုင်တယ်လို့ဒီ DNA လေးဖွဲ့ရလဲယုံကြည်ထားတယ်ဒါကြောင့်မလို့သူတို့ရဲ့တွက်ချက်ချက်ရတောင်ခန်းကိုမဖြစ်မနေမဖြစ်ဖြစ်တဲ့နည်းနဲ့ရအောင်တိုက်မယ်ဆိုပြီးအသေးခံတိုက်တာအသေးခံပြီးတော့ချတာတောင်ခန်းကိုတွက်ချက်ခံရောနဲ့ခံချနိုင်တဲ့ဟာကတော်တော်ရှာရှာပါပါပဲဟိုနည်းနည်းပါပဲတွေ့ရချနေပြီလာရှိုးကဘာမှမဟုတ်ဘဲနဲ့ကြာပါဆိုတာအော်စရာကောင်းတက်မလို့လေချောင်းပစ်ကူတွေမထိရောက်တာလားစစ်ကူပစ်ကူတွေမလာနိုင်တော့တာလားဘာလားညာလားဆိုတော့မိဖို့ထိအော်စရာဖြစ်တယ်တောင်ခန်းကျတော့အဲ့လိုမျိုးအကြမခံပဲခံချရတယ်ဆိုတော့ဒါတော့ဟိုကုတ်ကဲတဲ့သူတွေပို့တော်ပို့ပြီးတော့ပဲတော်ကြတာလားပေါ့ပြီးတော့ကုတ်ကဲတဲ့သူတွေဒီတောင်ဝင်ထမ်းဆောင်တွေစစ်သားတွေစိတ်သက်ပိုင်းဆိုင်ပို့မာကျော်သွားပြီးတော့ကြစ်လိပြီးတော့ပို့ပြီးတော့စိတ်သက်ပြေဝတာများများလားပေါ့နော်ဘာလို့လာရှိုးတုန်းကဆိုရင်စစ်သားတွေရဲ့စိတ်သက်ပြေဝလာမဝလာကျွန်တော်လည်းမသိနိုင်ခဲ့ဘူးဘာလို့ဆိုတော့ဟိုအဖန်ခံလိုက်ရလို့နဲတာဟိုတော့နဲတာမဟုတ်စသားတွေဖန်ခံလိုက်တယ်ဆိုတော့တော်တော်စဉ်းစားကြအကောင်းတဲ့ကိစ္စတွေပဲနော်တမင်ပဲရွေချက်ရှိရှိပဲအဲတိုက်ပြီးတော့တမင်ပေးလိုက်အတိုက်ခံအတိုက်ခံပြီးတမင်ပေးလိုက်လေသလားဆိုတော့မိခုံနေရစာကျွန်တော်တို့စဉ်းစားစရာတွေဖြစ်ကုန်တာပေါ့ရှုပ်ကုန်တာပေါ့ဆက်လာနေလာရှုပ်ကြတဲ့ခါမှာအဲ့တော့လာရှုပ်ကြတဲ့ခါမှာဒီဘက်မန္တလေးကိုလူတွေကမန္တလေးလို့အတားထွက်လိုက်ကွာမန္တလေးလူကလန့်ကုန်တာပြည်ဦးလူတွေကလန့်ကုန်ဆိုတော့အခုတောင်ခန်းကိုတိုက်နေဆိုရင်ဒါတော့ပါဒါကြောင့်မန်တောင်ခန်းကိုရပြီဆိုရင်ပြည်ဦးလူရောမန္တလေးရောခင်ဗျာအကုန်လုံးကစိုးရိမ်စရာကောင်းတယ်ဒါကြောင့်လူမြတ်ကျော်အတည်ပြုပါတယ်။ဟဲ့မင်းကအတည်ပြုအောင်မင်းကိုတည်မိသားစုဝင်တယ်။အသက်ချမ်းသာရမယ်မိသားစုနဲ့အတူဆက်လက်နေထိုင်ခွင့်ရမယ်ဖြစ်ပါတယ်။ဒါရင်မဲလားဆိုတော့လူကြီးမင်းတို့ရေတောင်ခန်းကိုရပြီဆိုတဲ့ကြောင်းကျွန်တော်လူမြတ်ကျော်အတည်ပြုပါတယ်။ကဲဟဲ့မင်းကအတီးပြုတ်အောင်မင်းကို TNL ကလမ်းပြောလို့လားဆိုလမ်းပြောစီရမလို့တော့အောင်တိကျတေကြတဲ့အချက်လက်တွေရကိုရနဲ့အာမတဘာမှမလုပ်နိုင်တော့တဲ့အခြေအနေဖြစ်သွားပါပြီကျန်တဲ့တက်နေအကုန်ပြုတ်ဟိုတတိကကျွန်တော်တင်ပေးလိုက်တယ်နော်ဟော်ဝေဇာနယ်လက်နဲ့တင်ကားချောက်စီနဲ့တမဟာနဲ့စစ်ကူနဲ့အလုံးကြီးတက်ထိုးတာတောက်ကဝုံးဝင်းနဲ့ပြူချသွားပါတယ်ကဲနော်ဇော်ဝင်းလည်းပြောတယ်နော်တန်ချက်ကကားတွေတက်လာတယ်ဆိုတဲ့အကြောင်းပြီးတော့ကိုရနှစ်တက်ရင်ကလူတွေကိုရှင်မထားဘူးဆိုရင်မကြွေးကြော်တဲ့ဟာလေပေါ့နော်ဒီဇော်ဝင်းလို့ပြောတာရှိတယ်ပေါ့နော်အဲ့တော့ဒီကိုရနေတက်ရင်ဒီတောင်ခန်းနေကြာသွားပြီဆိုတော့လေတေချာသလောက်ဖြစ်နေပါပြီနော်မကြာခင်လည်းတင်းတက်လာတော့ပေါ့နော်တရားဝင်တရင်ထုတ်ပြန်မှုတော့စောင့်ဆိုင်ကြပါဦးမိမိမာတိုက်ခတ်နေတဲ့တက်တော်တွေကိုလေးစားတော့အဖြစ်သူတို့ရဲ့တရားဝင်အောင်ပွဲတရင်ထုတ်ပြန်မှုရမှာလားကျွန်တော်တို့အားရပါရထပ်ပြီးတော့ပြောကြမယ်အခုဆက်ပြီးတော့အခုတရားဝင်တရင်ထုတ်ပြန်မှုမရောက်ခင်မှာလူမြတ်ကျော်အတီးပြုနိုင်တာကတော့တောင်ခန်းရပြီငါလူတို့ရေတောင်ခန်းပြီးရင်ပြင်ဦးလွင်လေကွာကြုံလားမယုံဆိုရင်စောင့်ကြည့်လိုက်ကွာအဲ့တော့တောင်ခန်းလက်လွတ်လိုက်ရပြီတောင်ခန်းကိုကျသွားပြီဆိုရင်စကားစာပြင်ဦးလွင်တမျိုးနယ်လုံးမှာရှိတဲ့အရေးကြီးရှုပ်ဝက်ဒိတ်နှန်းအစစ်စာရွက်စာတမ်းနဲ့ပစ္စည်းပစ္စည်းတွေကိုတောင်ကြီးကိုတရဆက်ရွှေ့တရဆက်ရွှေ့နေပါဒီနေ့တက်တဲ့လုံးရွှေ့နေပါမယုံဘူးဆိုရင်တောင်ကြီးနေဘက်ကပြင်းလို့နေဘက်ကလူတွေရှိကောမန့်မှာရှင်းထားပေးတိလေနောက်တစ်ခါပံဝင်းနဲ့ဝုတ်ဝင်ကြောကလက်လက်ကြီးပြစ်ပူတန်တွေလည်းဒီကနေ့တိတ်ဆိတ်သွားပြီးပြေးဖို့ပြင်နေရပါပြီကဲပြင်းလို့ကရှော့ကနေကြသွားမယ်ဆိုတာယုံကဲရှော့ကနေတယ်နော်တိုက်ခိုက်ရတက်မရှိဘူးပြင်းလို့မှာစစ်သားအီလစ်ဒီစစ်သားအချောင်သမားတွေစစ်သားစစ်ထဲဝင်ပြီးစစ်တိုက်ဖို့မဟုတ်ပဲအုတ်ချုပ်ရေးဝင်ကြီးဌာနတွေမှာနေရာယူပြီးအနေစားချောင်ဖို့စစ်ထဲဝင်တဲ့ကောင်ကြီးစုနေတဲ့နေရာကဲရှင်းရောနော်ဘာတိုက်ခတ်ရေးတက်မှမှမရှိတော့ဘူးဖြစ်ပါအဲ့တော့တောင်ကန်းပြီးရင်ဝင်ရမယ့်လမ်းကပြင်ဦးရင်တလမ်းပဲရှိဒါပေမဲ့တခုတတိထားရမှာက
င်ဦးလင်းအဲတောင်ခမ်းကျသွားတာဟာတောင်ခမ်းဟာမာပြွာကျတဲ့နေရာဖြစ်တဲ့အတွက်တောင်ခမ်းကျသွားတာဟာမိတိလာလွင်ပြင်နဲ့ကြောက်စဲလွင်ပြင်လမ်းပွင့်သွားစေပြီးဘာသူတက်နေကိုကျွန်တော်တို့လုံချင်တာလုံလို့ရတဲ့အနေအထားနဲ့ပြင်ဦးလင်းကိုရှော့ကနေတင်လို့ရတဲ့အနေအထားမျိုးစစ်မဟာပြွာမျိုးရရှိသွားပြီးမန္တလေးကတော့ကျော့တိုင်းဒုံးနေတဲ့အပြစ်ခံရတဲ့အခြေအနေဆိုတော့လူကြီးမင်းတို့ပဲစဉ်းစားကြည့်လိုက်ပါဦး။အဲ့ဒါကိုအဲ့လိုအခြေအနေမှာတကောင်စင်းကောက်ဖို့တောက်ယူထနေတဲ့မင်းအောင်လန်နဲ့အောက်မှာဆက်နေခြင်းနဲ့ဆိုလဲဆက်နေဆက်သိကြပါဘာလို့လဲကျွန်တော်ဒီနေရာကနေပြီးတော့ပြောလိုက်ရှင်ပါ။ကဲကဲဒါတော့နော်တောင်ခံသိပြီဆိုတော့ဒီသေချာပါတော့ပြင်ဦးလေပေါ့နော်ပြူးလင်ကိုတိမ်းရမယ့်အခြေအနေမှာရှိလာပါပြီเนาะအဲ့တော့ဒါတွေကမကြခင်လည်းသတင်းထုတ်ပြန်တော့မှာပေါ့เนาะအဲ့တော့တောင်ခန့်သတင်းထုတ်ပြန်ပြီဆိုတော့ねအားလုံးကမျက်စိတွေပဲပြင်းပြင်းပေါ့ကပြူးလင်မကြခင်လာတော့မှာပေါ့เนาะကဲနောက်ထပ်ပေါ့เนาะမပူတူကလည်းဘာလေးကြည်ကွဲနေလေပောက်ကွဲနေလေတစ်ချက်ကြည်လာသူ့အဖယူသူ့အဖယူတော်တော်လေးပောက်ကွဲနေတွေ့ရမှာเนาะမင်းလာပါငွေကြေးဖောင်းပွားပြီးတော့ကုန်ကြေးလုံးနေစမလန်မြင့်တက်နေတဲ့ကြာမိတာကောင်နှစ်ဆတို့ကောက်တယ်ဟုတ်တယ်တပတ်ကောင်းစေးကောင်းပဲအခွန်နဲ့အခါကိုခွဲခွဲခြားခြားမတိပဲနဲ့အုံနဲ့ကျင်းနဲ့ဝါနေရစဲတာလေကျမကတော့ဘုံမပီပီတတာပေါ့နော်ခပီတာစင်စွဲပြန်ဝင်ရုံထုံးစံမရှိအော်မိမမရရင်ကျင်းတတ်ပါတယ်ဆိုပြီးတော့ကြံဖန်ပြီးတော့ဖြည့်သိမ့်လိုက်တယ်မိတာခတက်ရင်တတ်ပါစေမိမမရရင်တော့အများသူကလည်းကျင်းနဲ့လိမ့်မယ်လို့ယုံကြည်လိုက်တယ်ဒါပေမဲ့မနဲ့တရားပြတ်တဲ့မိ9နာရီလာရမယ်မိကအခု12နာရီထိုးတဲ့ထင်မလားတတိယကိုအထူးတန်းကတုံးတယ်ထင်မှာအဲ့ဒါတွေလည်းပါတယ်ကဲနော်မင်းအဖမင်းမတို့ကိုကိုွယ်တာအခုမှားမှန်းသိသွားပြီမလားထက်လာအောင်မဒီတက်ဆိုးရတယ်ထက်လာအောင်မအဲ့ဒီလိုအချက်တွေကြောင့်လေလူတူကတဖြည်းဖြည်းနဲ့ချင်းတဲ့ချင်းလာကြတာဖြစ်တယ်ဒီညမှာအစိုးရကိုဝေဖန်လာတယ်နဲ့ဘာလားညာလားဘာညာလားဆိုပြီးတော့နီးမျိုးစုံဝိုင်းပြီးတော့ကောင်းစင်နေတက်ပြီးတော့ဝေဖန်ကြတဲ့အုပ်စုတွေကလည်းတက်တက်ကိုရှိတယ်။များလို့မှတ်ထား။အပေါ်စားလက်ခုတ်တန်အနေနဲ့ตาရနေမဲ့အတန်းစားထဲမှာကျမတို့မပါဘူး။ထပ်ပြောမယ်နော်။အပေါ်စားလက်ခုတ်တန်အနေနဲ့ตาရနေမဲ့အတန်းစားထဲမှာကျမတို့မပါဘူး။ဟုတ်ပြီ။တော်ပြီသမားတွေလို့ဆယ်လီငါးဖားတွေလို့မနဲ့တစ်စင်းနေ့လင်ငါးချက်ညနေနှစ်ချက်ခွဲအဲ့ဒီလို့တယ်မလို့တုံးနယ်ပဲပြောပြောတုံးနယ်ပဲဆိုဆိုဓဘဝစားကောင်းစားရေးအတွက်တန်တရားကိုတော့မှစိတ်မခံဘူးကဲဒါတော့ဒီနေ့လည်းခင်အတွက်သတင်းတွေပဲဖြစ်ပါတယ်နော်ဟုတ်ကဲ့အစဆုံးကြည့်ပေးသူရော့စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နှာခေါင်းပိတ်နေလို့ပေါ့နော်စကားတွေအများကြီးမပြောဖြစ်ပါဘူးနော်အဲ့တော့နောက်ပိုင်းကြာရင်တော့ကျွန်တော် reaction လောက်ခါကြာရင်ဒီချက်ပို့ပြီးတော့ပေါ့နော်သုံးသပ်နိုင်အောင်ကျွန်တော်ကြိုးစားသွားပါမယ်နော်ဟုတ်ကဲ့အစဆုံးကြည့်ပေးသူရော့စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်ပြီးတွေ့ကြမှာနော်